Hello，明来吧。这个呢，比如讲你，阿龙我就是来吧嘞。你这个嘛，表表毕竟的教养啊，咯。不要这 life cycle 嘛，把我那教养的这个表表毕竟嘛嘞，给记来好嘛。那不要这 life cycle 嘛，像那个古布嘛，变下来，但像那个啊，搬小搬呢，搬米咯，表表毕竟嘛，皮巴嘞。你这搬也是嘛，把嘞教养起来的这个，像那个老拉面出来的嘛，表表皮巴没。ပထမဆုံးကတော့ pre-project phase ပေါ့လုပ်ငန်းမစခင်ပါနော် pre-project phase မှာကျတော့ပထမဆုံးဘယ် project delivery system ကိုသုံးလဲဆိုတော့ကျွန်တော်တို့ review လုပ်ရပါမယ်အားနည်းချက်တွေအားသာချက်တွေကိုနှိုင်းယှဉ်ပြီးတော့အကောင်းဆုံးဖြစ်မဲ့ project delivery system ကိုရွေးရမှာဖြစ်ပါတယ်ဒီ project delivery system အကြောင်းနဲ့ contract type တွေအကြောင်းကိုတော့ကျွန်တော်ပြီးခဲ့တဲ့ video တွေထဲမှာပြောပြပေးထားတာရှိပါတယ်အဲ့ဒီမှာသွားပြီးတော့ကြည့်ရှုနိုင်ပါတယ်ခင်ဗျနောက်တစ်ခုကကျတော့ဘယ် contract type အမျိုးအစားကိုသုံးမလဲဆိုတာကိုရွေးရပါမယ်တော့ contract type ကိုရွေးပြီးတော့မှ contract ကိုပေးရမယ့် fee ကိုဆုံးဖြတ်လို့ရမှာဖြစ်တဲ့အတွက်ဒီတော့ contract type ဘယ်လိုမျိုးစောက်ကိုသုံးလဲဆိုတာကိုရွေးရမှာဖြစ်ပါတယ်ဒါကတော့ pre project phase ပါနောက်တစ်ခုကတော့ planning and design phase ပေါ့ဒီ planning and design phase မှာကျတော့ contract ကို selection လုပ်ဖို့အဲ tender ခေါ်ဖို့အတွက်ပြင်ရတဲ့ phase ပေါ့အဲ့ဒီမှာအပိုင်း၃ပိုင်းခွဲပြီးတော့ကျွန်တော်ပြောပြချင်ပါတယ်ပထမဆုံးအပိုင်းကတော့ project brief ပေါ့ project brief ပေါ့ဒီ first stage မှာဒီ project objective ကို define လုပ်ရမှာเนาะဘယ်လို project မျိုးလဲဘာတွေထည့်မလဲဘာတွေသုံးဖို့လိုမလဲပေါ့အဲ့ဒါတွေဆုံးဖြတ်ပြီးတော့မှ project ရဲ့ briefing လေးထွက်လာမယ် project ပုံစံလေးထွက်လာမယ်အဲ preliminary cost estimate ထွက်အောင်လဲလုပ်ရမှာဖြစ်တယ်ဆိုတော့ source လေးတည်ကြပြီဒီ drawing final drawing design တွေအားလုံးလည်းတည်ကြပြီဆိုလို့ရှိရင် project ကိုဘယ်သူ့ကိုငှားမလဲဆိုတာကိုဆုံးဖြတ်လို့ရပြီပေါ့second stage ပေါ့ဒီ second stage မှာကျတော့ဒီ design profession ကိုငှားလိုက်ပြီး design profession က plan လုပ်ရမယ် project ရဲ့ component တွေဖြစ်တဲ့ structure တွေတခြားလိုအပ်တဲ့ electrical တွေအဲလိုအပ်တဲ့အပိုင်းတွေပေါ့ system တွေကိုဘယ်လိုချိတ်ဆက်မလဲဆိုတာကို planning လုပ်ရမှာဖြစ်ပါတယ်နောက်ဆုံး stage ကကျတော့ဒီ detail construction ထွက်လာပြီဒီထွက်လာတဲ့ detail construction drawing ပေါ့နော် drawing နဲ့ပတ်သက်တဲ့ detail တွေထွက်လာပြီ contract condition တွေထွက်လာပြီဆိုလို့ရှိရင် tender ခေါ်ဖို့အတွက်လိုအပ်တဲ့ document တွေရလာမှာဖြစ်ပါတယ်နောက်တဲ့ phase တစ်ခုကတော့ contractor selection phase ပေါ့ဒီ contractor selection phase မှာ owner ကဆုံးဖြတ်ရမယ့်ပိုင်းနဲ့ contractor ကဆုံးဖြတ်ရမယ့်ပိုင်းဆိုပြီးတော့နှစ်မျိုးရှိပါတယ် owner ကဆုံးဖြတ်ရမှာတော့ tender ဘယ်လိုခေါ်မလဲပေါ့ open tender ခေါ်မလားဒါမို့ရှိရင် select တက်ပေါ့ကိုရွေးပြီးတော့ design tender ခေါ်မလားဒါမို့ရှိရင် negotiation tender ခေါ်တာမျိုးလုပ်မလားပေါ့နော် owner ဘက်ကအဲ့ဒါမျိုးဆုံးဖြတ်ရမှာရှိပါတယ် contractor ဘက်ကကျတော့အဓိက task 3ခုလောက်ကိုဆုံးဖြတ်ရမှာရှိပါတယ်ဒါ planning step ပေါ့planning step မှာကျတော့ဒီ3မဲ့ method တွေ equipment တွေကို contractor ဘက်ကစုံစမ်းဆုံးဖြတ်စဉ်းစားရတာမျိုးရှိတယ်နောက်ခါကျတော့ဒီ project စမဲ့အချိန်ကနေပြီးမဲ့အချိန်ကြီးကို approximate time schedule ပေါ့အဲ့တော့ခန့်မှန်းကြာချိန်ဘယ်လောက်လောက်ကြာနိုင်လဲဆိုတာကိုစဉ်းစားထားရမျိုးရှိတယ်နောက်တစ်ခုကကျတော့ဒီ project မှာသုံးမဲ့ labor material sub contract တွေအပါအဝင် overhead charges တွေမှာဖြစ်လာနိုင်တဲ့ price တွေပေါ့စုစုပေါင်း price proposal တွေကိုလည်း contractor ဘက်ကစဉ်းစားထားရတာမျိုးရှိပါတယ်ဒီ phase မှာတော့အဓိကအပြင်tender open လုပ်မယ်tender open လုပ်ပြီးတော့ကျွန်တော်တို့ဒီ evaluation ပေါ့နော် tender evaluation ဆက်လုပ်ပြီးတော့နောက်ဆုံးမှာ selected လုပ်ပြီးတော့ contract ချုပ်မှာဖြစ်ပါတယ်ဒါတော့ contractor selection phase ပေါ့နောက်တစ်ခုကတော့ project mobilization phase ပါဒီ project mobilization phase ဆိုတာကကျတော့ contractor လည်းယူပြီးပြီဒါပေမဲ့ construction လုပ်ငန်းမစခင်ပါနော် construction လုပ်ငန်းမစခင်မှာလုပ်ရမယ့် activity လေးတွေရှိပါတယ်ဆိုတော့အဲ့ activity လေးတွေမှာကျွန်တော်ဒီ work site ပေါ့ဒီ work site ကိုစပြီးတော့ organize လုပ်မယ်ဘယ်လို organize လုပ်မလဲဆိုတော့ဒီ website မှာဒီလုပ်ငန်းဝင်တကယ်စမယ်ဆိုရင်လိုအပ်တဲ့ temporary building တွေစောက်တာမျိုးပေါ့နော်စောက်တာမျိုးလုပ်မယ်နောက်ပြီးတော့ပစ္စည်းအတင်ချလုပ်ဖို့အတွက်ဝင်လန်းထွက်လန်းတွေလုပ်တာမျိုးနောက်ပစ္စည်းထားဖို့တူဖို့အတွက် storage နေရာစီစဉ်တာမျိုးတွေရှိမယ်နောက်ဒီ site ကိုလုံခြုံရေးပေးဖို့အတွက်ကို site security ထားတာမျိုးပေါ့နော်အဲ့ဒါတွေကိုဒီ project mobilization phase မှာအထည်စဉ်းစားရပါတယ်နောက်ခါကျတော့ကျွန်တော်ဒီ material တွေ equipment တွေ၄ပါးတွေကိုသူဘယ်လိုရမလဲပေါ့နော်ရနိုင်တဲ့နေရာတွေကိုကျွန်တော်တို့ organize လုပ်ထားဖို့လိုပါတယ်ခြားလိုအပ်တဲ့ essential resource တွေကိုလည်းဘယ်လိုရနိုင်မလဲဆိုတာကိုကြိုပြီးတော့စဉ်းစားစဉ်းစားထားဖို့လိုပါတယ် Now project operation phase ပေါ့ကျွန်တော်ဒီ construction လုပ်ငန်းအရှိမလုပ်ခဲ့တဲ့ planning နဲ့ design နဲ့ mobilization တွေပေါင်းပြီးတော့တကယ်လုပ်ရတဲ့ operation လုပ်ငန်းကြီးကစပြီပေါ့နော်အဲ့လိုအစတဲ့နေရာမှာကျွန်တော်တို့ activity တွေမှာရှိရ planning အတိုင်းဖြစ်ရလား document တွေမှာပါဟာနဲ့ construction မှာတကယ်လုပ်နေတဲ့ဟာနဲ့ဖြစ်ရလားဆိုတာကိုကျွန်တော်တို့တခြား monitoring and control အနေနဲ့ကြည့်ပေးဖို့လိုပါတယ်နောက်ဆုံးကတော့ဒီ project close out ဆိုတာ termination ပေါ့ဒီ stage မှာကျတော့ contractor ဘက်ကတာဝန်တွေရပြီးပြီ
ဒါပေမဲ့သူ့မှာလိုအပ်တဲ့ special activity တွေရှိလာအောင်နော် special activity တွေဆိုတာဘာလဲဆိုတော့ကျွန်တော်ဒီဆောက်လုပ်ရေးလုပ်ငန်းတစ်ခုလုံးပြီးပြီဆိုပေမဲ့ဒီဆောက်လုပ်ရေးလုပ်ငန်းပတ်ဝန်းကျင်မှာရှိတဲ့တန့်ရှင်းရေးပိုင်းတွေကွန်ထရာဘက်ကလုပ်ပေးရမျိုးရှိမယ်နောက်ပြီးတော့ကျတော့လိုအပ်တဲ့ inspection တွေပေါ့နော်လိုအပ်တဲ့ inspection တွေကိုလည်းကွန်ထရာဘက်ကလုပ်ပေးရတာမရှိတဲ့နောက်တစ်ခုက special paperwork ပေါ့paperwork နဲ့ပတ်သက်တဲ့လုပ်ရမျိုးတွေရှိတယ်ပေါ့နော်ဟို bill drawing တွေကွန်ထရာကပြန်ပေးရမယ်နော်နောက်တစ်ခုကကျတော့ဒီလိုအပ်တဲ့ report တွေပေးရမယ်သုံးထားတဲ့ပစ္စည်းတွေနဲ့ပတ်သက်တဲ့ warranty တွေကို contractor ဘက်ကနေပေးရမယ်အဲ့ဒီအရာတွေပေးတော့မှဒါ contractor ကိုပေးမယ် final ပေးမှရတာမျိုးတွေကိုလုပ်ပေးရမျိုးရှိပါတယ်ဒါကတော့ကျွန်တော်တို့ project life cycle မှာပါတဲ့အကြောင်းအရာတွေကိုကျွန်တော်ပြောပြပေးသွားတာဖြစ်ပါတယ်နောက်လာမယ့် video တွေမှာနောက်ထပ်အကြောင်းအရာတွေနဲ့ဆက်လက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်